ရှင်သန်ချိန်မှာတန်ဖိုးထားကြပါရရမပိုင်ဆိုင်တဲ့လောကမှာနာကျင်စရာရှိရင်မျှဝေပေးမှကြမယ်တွေ့ထားလက်တွေရဲ့ရင်းနေပုံမှာအသက်များမဲခဲ့ကြအချိန်မတိုင်ခင်မှာပြောင်းဆုံးအလင်းတမ်းများအသက်ရှိတော့မှတန်ဖိုးထားရင်ခွဲဆောင်းလျှောက်ကြမယ်လားရှင်သန်ချိန်မှာတန်ဖိုးထားကြပါရရမပိုင်ဆိုင်တဲ့လောကမှာနာကျင်စရာရှိရင်